မင်္ဂလာပါခင်ဗျာကျွန်တော်ကဒီနေ့သင်ခန်းစာလေးမှာဆိုရင် Photoshop software မှာလူတည်နေပြီးတော့အရန်အသုံးဝင်တဲ့ raster light layer အသုံးပြုတဲ့နည်းလမ်းနဲ့ convert to smart object အသုံးပြုတဲ့နည်းလမ်းလေးတွေကိုကျွန်တော်ဒီသင်ခန်းစာလေးမှာသင်ပြပေးသွားမှာဖြစ်ပါတယ်။ဒါကြောင့်ကျွန်တော် Photoshop software လေးဖွင့်လိုက်မယ်။ Photoshop ထဲမှာကျွန်တော်လက်တွေ့အသုံးပြုပြပေးဖို့ရာအတွက်အရင်ဆုံးစာရွက်လေးတစ်ရွက်ခေါ်လိုက်ပါမယ်။ Photoshop မှာစာရွက်ခေါ်ချင်တဲ့ဆိုရင်တော့ไฟล์เนี่ยနေပြီးတော့ new ဒါမှမဟုတ် keyboard shortcut နဲ့ control နဲ့ enter နဲ့ကိုနှိပ်ပြီးတော့မှကျွန်တော်တို့စာရွက်အသစ်တစ်ရွက်ခေါ်လိုက်လို့ရပါတယ်အဲ့တော့အခုဒီမှာဆိုရင်ကျွန်တော်တို့စာရွက်ခေါ်တဲ့ဘောက်လေးကျလာတယ်ပေါ့เนาะအဲ့တော့ဒီရဲ့ဘောက်ထဲမှာကိုယ်အသုံးပြုမဲ့စာရွက်ဆိုင်လေးခေါ်လိုက်ပါမယ်ကျွန်တော်ကတော့ဒီမှာ forces စာရွက်လေးခေါ်လိုက်မယ် create လုပ်လိုက်ပါမယ်လုပ်လိုက်တဲ့အခါမှာဆိုရင်ဒီမှာကျွန်တော်တို့စာရွက်လေးတစ်ရွက်ရောက်ရှိလာတာကိုတွေ့ရပါတယ်အဲ့တော့ဒီရဲ့သင်ခန်းစာလေးမှာကကျွန်တော်တို့ raster light layer အသုံးပြုတဲ့နည်းလမ်းနဲ့ convert to smart object အသုံးပြုတဲ့နည်းလမ်းလေးဖြစ်တဲ့အတွက်အရင်ဆုံး raster light layer အသုံးပြုပုံလေးကိုကျွန်တော်တစ်ချက်ရှင်းပြပေးသွားမှာဖြစ်ပါတယ်။ဒါကြောင့် raster light layer ကဘယ်လိုနေရာတွေမှာအဓိကအသုံးပြုလဲသိရအောင်ကျွန်တော်စာရေးတဲ့ tool လေးတစ်ချက်ခေါ်လိုက်ပါမယ်။ tool box ကနေပြီးတော့ type to ဒါမှမဟုတ် keyboard shortcut နဲ့ to နှိပ်ပြီးတော့ကျွန်တော်တို့စာရေးတဲ့ tool လေးကိုခေါ်လိုက်လို့ရပါတယ်။keyboard ကနေပြီးတော့ to နှိပ်လိုက်တာနဲ့တပြိုင်တည်းဒီမှာကျွန်တော်တို့စာရေးတဲ့ tool လေးရောက်လာပါတယ်ကာဆာလေးချပြီးတော့မှကိုရေးချင်တဲ့စာလေးကိုရေးလိုက်လို့ရပါတယ်အဲ့တော့ကျွန်တော်ကတော့ဒီမှာ raster raster light ဆိုပြီးတော့မှရေးလိုက်ပါတယ်ပြီးရင်တော့ enter လေးခေါက်လိုက်ပါမယ် view ပြန်နှိပ်တယ်ဒီရက်စာလေးကိုကျွန်တော်တို့ကြီးဖို့ရအတွက် control နဲ့ d နဲ့နှိပ်ပြီးတော့ free transform tool လေးကိုခေါ်ပါတယ်ပေးထောင်လေးရနေပြီးတော့ဆွဲကြည့်လိုက်ပါတယ်ပြီးရင်တော့ enter လေးခောက်လိုက်ပါမယ်အခုဒါဆိုရင်စာလေးရေးပြီးသွားပြီပေါ့နော်အဲ့တော့စာရေးပြီးသွားတဲ့အချိန်မှာဒီရက်စာကိုကျွန်တော်တို့ကစလုံးနေမှားလို့မှားပြီးတော့မှရေးလိုက်ပြီလို့ပြန်ပြီးတော့ပြင်ချင်တဲ့ဆိုရင်အလွယ်တကူ keyboard ကနေ to နှိပ်ကာဆာချပြီးတော့မှကျွန်တော်တို့စာတွေကိုအလွယ်တကူဖြတ်ပြီးတော့ပြင်လို့ရတယ်စလုံးနေကြံနေလို့ထပ်ရေးချင်တဲ့ဆိုရင်ရေးလို့ရသေးတယ်ဒါပေမဲ့ကျွန်တော်တို့အခုသင်ပေးမယ့် raster light layer ကိုတစ်ချက်နှိပ်လိုက်တယ်ဆိုရင်တော့ DSR တွေကစလုံးတွေကျွန်တော်တို့ပြောင်းလို့ရမှာမဟုတ်တော့ဘူးလွဲပြီးတော့ပြန်ဖြတ်ချင်တဲ့စလုံးလေးတွေကျွန်တော်တို့ပိုနေလို့ပြန်ဖြတ်ချင်တယ်ဆိုရင်ဖြတ်လို့ရမှာမဟုတ်တော့ပါဘူးเนาะအဲ့တော့ဒီမှာကျွန်တော်တို့ layer ပေါင်းလေးရှိတယ်အဲ့ဒီ layer ပေါ်မှာကျွန်တော်တို့ရေးထားလိုက်တဲ့ raster light ဆိုတဲ့စလုံးလေးကဒီမှာ layer အသစ်တစ်ခုအနေနဲ့ရောက်ရှိနေတာကိုတွေ့ရပါလိမ့်မယ်ဒီရဲ့ layer လေးပေါ်မှာ right click နှိပ်လိုက်တယ်ဆိုရင်ဒီမှာကျွန်တော်တို့ raster light type ဆိုတာလေးကိုကျွန်တော်တို့မြင်တွေ့ရမှာဖြစ်ပါတယ်။ကျွန်တော်အခုလက်ရှိပြပေးတဲ့ Photoshop version က Adobe Photoshop CC 2020 version နဲ့ပြပေးတာဖြစ်တဲ့အတွက် raster light type ဆိုပြီးတော့မှကျွန်တော်တို့အခုလိုမျိုးပုံစံလေးမြင်တွေ့ရတယ်ပေါ့နော်။ကိုက CF version တွေအသုံးပြုရဆိုရင်တော့ CF version လေးတွေကနည်းနည်း version နှိမ့်တဲ့အတွက်ကျွန်တော်တို့ဒီရဲ့နေရာလေးတွေမှာတစ်ချက်ရှာကြည့်ပေးရပါမယ်။အဲ့တော့ဒီမှာတော့ကျွန်တော်တို့ raster light type ဆိုတာလေးကျွန်တော်တို့တွေ့ရပါတယ်။လက်ရှိ DSR လေးမှာစလုံးတွေလွဲနေလို့ပြန်ပြေးနေတဲ့ဆိုရင်အလွယ်တကူ TO နှိပ်ကာဆာချပြီးတော့ပြန်ပြင်လိုက်လို့ရတယ်။ဒီမှာကျွန်တော်တို့ကသူ့ရဲ့နေရာလေးပေါ်မှာ right click နှိပ် raster light type ကိုနှိပ်ကြည့်လိုက်မယ်။နှိပ်လိုက်တာနဲ့တပြိုင်တည်းဒီရဲ့နေရာလေးကကျွန်တော်တို့စာလေးယာမဟုတ်တော့ဘဲနဲ့ကျွန်တော်တို့ object layer အဖြစ်ပြောင်းလဲသွားပါတယ်။အဲ့တော့ TO ယူတဲ့ကျွန်တော်တို့ကာဆာချပြန်ပြီးတော့ပြင်လို့ကျွန်တော်တို့သူ့ကိုပြင်လို့ရမှာမဟုတ်တော့ဘူး။ဒါကြောင့်ကျွန်တော်တို့ကစလုံးတွေကိုရေးပြီးသွားပြီပုံသေးထားခဲ့ခြင်းနဲ့ပြန်ပြီးတော့မပြင်စီခြင်းတော့ဘူးဆိုရင်ကျွန်တော်တို့ raster light type ကိုနှိပ်ပြီးတော့မှအသုံးပြုခဲ့လိုက်လို့ရပါတယ်။ဒါဆိုရင်ကျွန်တော်တို့ဒီရဲ့စလုံးလေးမှာ stroke color လေးတွေကျွန်တော်တို့ထည့်ကြည့်လိုက်ပါမယ်။ layer ပေါ်မှာနှစ်ချက်နှိပ်ပြီးရင်တော့ stroke color ထည့်ချင်တာဖြစ်တဲ့အတွက် stroke ဆိုတာလေးကိုယူပါမယ်။ပြီးရင်တော့ color နေရာလေးမှာကိုယ်ကြိုက်နေတဲ့ color အရောင်လေးတစ်ရောင်ဖြည့်ခဲ့လိုက်အဲ့တော့ကျွန်တော်တို့ဒီမှာအဝါရောင်လေးဖြည့်ခဲ့မယ် OK နှိပ်ခဲ့မယ် OK နှိပ်ခဲ့ဒါဆိုရင်ကျွန်တော်တို့စလုံးလေးတွေမှာဒီဇိုင်းတွေထည့်တဲ့အခါမှာစတုပ်လေးတစ်ခုဝင်လာပြီပေါ့နော်အဲ့တော့ဒီရဲ့စတုပ်ကိုပဲနောက်ထပ်စတုပ်တစ်ခုထပ်ပြီးတော့ထည့်ကျင်သေးတယ်ဆိုရင် layer ပေါ်မှာ double click နဲ့စတုပ်ထဲကနေပြီးတော့ထပ်ထည့်လို့မရတော့ဒီလိုမျိုးကျွန်တော်တို့ကစတုပ်တွေကိုအထက်ထည့်ပြီးတော့မှပြုတ်လောက်ထားတဲ့ဒီဇိုင်းလေးတွေလည်းအားလုံးမြင်ဘူးလောက်မယ်လို့ထင်ပါတယ်เนาะဒီလိုမျိုးကျွန်တော်တို့ကစတုပ်တွေကိုအထက်ထပ်ပြီးတော့မှထည့်ကျင်တဲ့အခါမျိုးမှာဆိုရင် layer လေးပေါ်မှာ right click နှိပ်ပြီးတော့မှ raster light layer style ဆိုတာလေးကိုကျွန်တော်တို့တစ်ချက်နှိပ်ပေးခဲ့ရပါမယ်
เรสดาไลเลียสได้ในไลเดปีมาสเดอเดตคูทับบีโรเทจนาพเดียด้วยเลียบอมาหน้าเชนเนสเดอเทอเบียเวโอเทจเนดีมายาวกาลาเลียวยูบีโรมาโอเคเนโอเคเนไลเย่และชีจโนรุสเดอยองเลนคูทับบีตัวไปตู้ทับบีโรเทจเนดีเรสเวเลไรเกเลนเนเรสดาไลเลียสได้ในบีโรมาเทเวเกเลนเนสเดอกาลาเรกันในบีโรมาကိုယ်ကျိုင်းနေတဲ့ကာလာအယောင်လေးတွေကိုထပ်ပြီးတော့မှထည့်အသုံးပြုလို့ရသွားမှာဖြစ်ပါတယ်။ဒါကတော့ကျွန်တော်တို့ Photoshop ထဲမှာ raster light layer အသုံးပြုတဲ့နီလန်ရဲ့ raster light layer style အသုံးပြုတဲ့နီလန်လေးရဲ့ဖြစ်ပါတယ်။အဲ့တော့ဒါလေးကတော်တော်များများကျွန်တော်တို့မသိသေးတာဖြစ်တဲ့အတွက်ကျွန်တော်ဒီသင်ခန်းစာလေးမှာထည့်သွင်းပြီးတော့သင်ကြားပေးထားတာဖြစ်ပါတယ်။ကျွန်တော်တို့ပုံမှန်အတိုင်းစာရေးခြင်းနဲ့စာရေးပြီးသွားလို့ပြန်ပြေခြင်းနဲ့ဆိုရင်တော့ raster light layer ကိုမလုပ်ခဲ့ပါနဲ့။တကယ်လို့ကိုရေးထားတဲ့စာလုံးတွေကိုတခြားသူတွေပြန်ပြီးတော့မပြင်စေချင်ဘူးလုံးဝပုံသေး object အနေနဲ့ထားခြင်းနဲ့ဆိုရင်တော့ raster light layer လေးကိုနှိပ်ပေးထားခဲ့လို့ရတယ် raster light layer လေးကိုနှိပ်ပြီးသွားတဲ့အချိန်မှာကျွန်တော်တို့က stroke အယောင်လေးတွေကိုအယောင်အမျိုးမျိုးခွဲပြီးတော့ထည့်ခြင်းတဲ့အခါမှာဆိုရင်တော့ raster light layer style လေးကိုနှိပ်ပြီးတော့မှကျွန်တော်တို့အသုံးပြုခဲ့ပေးလို့ရပါတယ်ဒါဆိုရင်တော့ကျွန်တော်တို့ raster light layer အသုံးပြုတဲ့နီလန်လေးကိုနားလည်လောက်မယ်လို့ထင်ပါတယ်နောက်တစ်ခုကကျွန်တော်တို့ convert to smart object အသုံးပြုတဲ့နီလန်လေးဖြစ်ပါတယ်။တရားပေါ်မှာ right click နေလိုက်တဲ့ convert to smart object ဆိုတာလေးရှိပါတယ်။ဒီကောင်လေးအသုံးပြုပုံလေးကိုကျွန်တော်တစ်ချက်ရှင်းပြပေးသွားပါမယ်။အဲ့တော့ဒီမှာကျွန်တော်တို့က ds ဒီစာလေးရလေးကိုပဲ right click နေတဲ့ convert to smart object ဆိုတာလေးလုပ်လိုက်မယ်။လုပ်လိုက်တာနဲ့တပြိုင်တည်းတရားပေါ်ရဲ့ရှေ့လေးမှာကျွန်တော်တို့တစ်ချက်ကြည့်လိုက်မယ်။convert to smart object ပုံလေးကျွန်တော်တို့ဝင်သွားတာကိုတွေ့ရတယ်။အဲ့တော့ဒီက၄တောင်းကွက်လေးထဲမှာ double click နှိပ်လိုက်တဲ့ဆိုရင် layer အသစ်တစ်ခုအနေနဲ့သူကတိတက် layer လေးတစ်ခုအနေနဲ့ရောက်ရှိလာပြီးရယ်။အဲ့တော့ဒီက layer လေးကိုကျွန်တော်တို့ကပြုပြင်စရာရှိတာတွေပြန်ပြီးတော့ပြင်မယ်ပေါ့နော်။ဒါလေးတွေပြင်မယ်။နောက်ထပ် stroke အယောင်လေးတွေထပ်ပြီးတော့ထည့်ချင်တယ်ဆိုရင်လည်းထည့်ပြီးတော့မှကျွန်တော်တို့ပြုလုပ်လဲလို့ရတယ်။အဲ့တော့ဒီက convert to smart object အသုံးပြုတာလေးကိုကျွန်တော်ထင်သာမြင်သာလေးရှိသွားအောင်အဓိကစတေကာလုပ်ငန်းလေးတွေမှာဆိုရင်ပို့ပြီးတော့မှအာတိတာမယ်လို့ထင်တယ်เนาะကျွန်တော်တို့ကားစတေကာဆိုင်ကယ်စတေကာကတ်တဲ့လုပ်ငန်းတွေမှာဆိုရင်အာကားမှာကျွန်တော်တို့စတေကာဒီဇိုင်းလေးတွေစွဲချင်တဲ့အခါမှာဆိုရင်ဒီရဲ့ convert to smart object နဲ့အရန်ကိုကျွန်တော်တို့အသုံးဝင်ပါတယ်ဒါလေးကိုလွတ်တွေ့ပြပေးဖို့ control o ကိုနှိပ်ပြီးတော့မှကျွန်တော်ကားပုံလေးတစ်ခုခေါ်ဖွင့်လိုက်အဲ့တော့ဒီရဲ့ကားပုံလေးဖွင့်မယ် open အဲ့တော့အခုဒီမှာကျွန်တော်တို့ကားပုံလေးရလာပြီဒီရဲ့တကပေါက်လေးမှာကျွန်တော်တို့ကစတေကာပုံလေးထည့်ချင်တာဒါကြောင့်ကိုထည့်ချင်တဲ့နေရာလေးမှာကျွန်တော်တို့အရင်ဆုံးဘာလုပ်ပေးရလဲဆိုတော့ selection ပေးရမယ်အဲ့တော့ကျွန်တော်တို့ဒီရဲ့ကားပုံလေးကားမှာဒီရဲ့တကားလေးမှာစတေကာကတ်ချင်တာဖြစ်တဲ့အတွက်ဒီတကားလေးကြီးပဲတီးတက်ကျွန်တော်တို့ selection ပေးရမယ်အဲ့တော့ selection ပေးတဲ့အခါမှာတော့ကျွန်တော်တို့ pan to နဲ့ပေးရမယ်ပေါ့နော်အဲ့တော့ကျွန်တော်တို့ PO ယူတဲ့ pan to လေးနဲ့ကျွန်တော်တို့ selection လိုက်ပြီးတော့မှပေးလိုက်လို့ရအဲ့တော့ကျွန်တော်ကတော့ဒီမှာနည်းနည်းလေးပန်တူးကိုအမြန်လေးနဲ့ကျွန်တော်တို့ဖြတ်လိုက်မယ်ပေါ့နော်ကိုယ်တိုင်ဖြတ်တဲ့အခါမှာဆိုရင်တော့ကျွန်တော်တို့တက်တက်ရရလေးဖြစ်အောင်ပန်တူးနဲ့ပေချာလေးလိုက်ပြီးတော့မှဆွဲပေးရပါမယ်ကျွန်တော်ကတော့ဒီမှာကသင်ခန်းစာအနေနဲ့ပြပေးတာဖြစ်တဲ့အတွက်နည်းနည်းလေးကျွန်တော်တို့အဲမတတ်မရပုံစံမျိုးလေးတွေကျွန်တော်တို့ဖြစ်နိုင်တယ်ပေါ့နော်အဲ့တော့ကျွန်တော်တို့ဒီမှာဒီတိဆွဲလိုက်ပါမယ်ပြီးရင်တော့ဒီမှာပန်တူးလေးနဲ့ဆွဲလိုက်အဲ့တော့ကိုကတော့ပန်တူးကိုတော့ကောင်းကောင်းအသုံးပြုတဲ့နေမှာအဆင်ပြေမှာနော်အဲထားလိုက်ပါတော့နော်အဲ့တော့ပန်တူးနဲ့ကျွန်တော်တို့ကဆွဲပြီးသွားပြီဆိုရင် selection ပေးဖို့ရာအတွက် control နဲ့ enter ကိုနှိပ်ပြီးတော့မှ selection လေးပေးလိုက်တယ်ပြန်ဒီရတကပေါက်လေးကြီးပဲတီးတန့် layer ပွားထုတ်มาဖြစ်တဲ့အတွက် control g နဲ့ပွားထုတ်လိုက်ပါတယ်ပွားပြီးသွားပြီဆိုရင်တော့ဒီတကပေါက်လေးမှာကျွန်တော်တို့ကစတေကာထည့်ချင်တာဖြစ်တဲ့အတွက်ကျွန်တော်တို့ဒီမှာ၄တောင်းကွက်လေးတစ်ကွက်ဆွဲလိုက်တယ်ပြီးရင်တော့ဒီရတကပေါက်လေးပေါ်မှာအခုလိုမျိုးလေးဆွဲလိုက်သူ့မှာအယောင်လေးဝင်နေတယ်ထားလိုက်တော့မယ်ရသွားပြီအဲ့တော့ဒီရဒီဆွဲထားတဲ့၄တောင်းကွက်လေးကကျွန်တော်တို့တကပေါက်မှာကွက်တိမကျနေတာဖြစ်တဲ့အတွက်ဒီမှာ layer ပေါက်လေးမှာဆွဲထားခဲ့တဲ့ rectangle shape လေးပေါ်မှာ right click နှိပ်ပြီးတော့မှ create clipping mask ဆိုတာလုပ်ပေးလိုက်အ
အဲ့တော့ create clip ပြင်မဲ့ရသဘောတရားလေးကအောက်မှာရှိတဲ့ layer ပေါ့အပေါ်က layer လေးကဝင်သွားတာအဲ့တော့ကျွန်တော်တို့အဆုံးနောက်က4000ကွက်လေးဆွဲခဲ့လိုက်တယ်အခု create clip ပြင်မဲ့လုပ်လိုက်တာနဲ့တပြိုင်နက်ဒီမှာကျွန်တော်တို့ဘာဖြစ်သွားလဲတကပောက်ထဲမှာသူကကွက်တီလေးဝင်သွားတယ်အဲ့တော့ဒီလိုမျိုးလေးဖြစ်သွားပြီဆိုမှကျွန်တော်တို့ right click နဲ့ convert to smart object လုပ်ကြည့်လိုက်မယ်ပြီးရင်တော့ဒီမှာ smart object ပုံလေးပေါ်လာပြီဆိုရင်ဒီရဲ့ပုံလေးပေါ်မှာ double click နဲ့လိုက်နှိပ်လိုက်တာနဲ့တပြိုင်နက်ဒီမှာကျွန်တော်တို့လေယာအသစ်တစ်ခုအနေနဲ့ဖိုင်တစ်ခုအနေနဲ့သူကထွက်ပြီးသွားတယ်အဲ့တော့ဒီလိုမျိုးလေးထွက်ပြီးသွားပြီဆိုမှကျွန်တော်တို့ကစတေကာထည့်ချင်တဲ့ဓာတ်ပုံလေးကိုဆွဲထည့်လိုက် control o နဲ့ဖွင့်လိုက်မယ်ပြီးရင်တော့ကျွန်တော်တို့ဒီထဲကနေပြီးတော့မှကိုထည့်ချင်တဲ့ပုံလေးပေါ့နော်ကျွန်တော်တို့ဒီထဲကနေလွဲတကူယူထည့်လိုက်လို့ရအဲ့တော့ကျွန်တော်ဒီမှာတဲ့ဒီထဲကနေပြီးတော့ကိုထည့်ချင်တဲ့စတေကာပုံလေးတွေထည့်ပေါ့နော်ရှားပြီးတော့အဲ့တော့ဟုတ်ပြီ။ကျွန်တော်ဒီပုံလေးထည့်လိုက်။ open ဖွင့်လိုက်ပါမယ်။ဒီရဲ့ပုံလေးကိုကျွန်တော်တို့ကဒီရဲ့စတေကာပေါ်မှာတင်ဖို့ရာအတွက် convert object နဲ့ပွားထုတ်ထားတဲ့ဒီရဲ့ပုံမှာတင်လိုက်တယ်။ပြီးရင်တော့ control နဲ့ t နဲ့ကိုနှိပ်ပြီးတော့မှပုံသေးလိုက်ပါမယ်။အဓိကကျွန်တော်တို့ convert object ဒီ convert this my object ကဘယ်နေရာမှာအဓိကအသုံးပြုလဲဆိုတာလေးကိုသိသွားအောင်လို့เนาะကျွန်တော်ကလက်တွေ့ပြပေးသွားတာဖြစ်ပါတယ်။အဲ့တော့ဒီမှာဒါလေးကိုကျွန်တော်တို့ဒီနားလေးမှာထားလိုက်မယ်ကျွန်တော်တို့ကားပေါ်မှာကိုကဒီကားဒီတကပောက်ပေါ်မှာအဲဘယ်လိုမျိုးပုံစံအနေထားနဲ့ထည့်ချင်လဲပေါ့နော်ကိုထည့်ချင်တဲ့ပုံစံလေးကိုအဲချိန်ပြီးကလိုက်ရုံပါပဲပြီးရင်ကြိုက်သွားပြီဆိုအန်တာလေးခောက်လိုက်အန်တာခောက်ပြီးသွားရင်ကျွန်တော်တို့ဘာမှလုံးစရာမလိုတော့ဘူးကိုကြိုက်နေတဲ့ဒီဇိုင်းလေးတွေပုံဖော်ပြီးသွားပြီဆိုတာနဲ့ကီးဘုတ်ကနေ control နဲ့ s နဲ့နှိပ်ပြီးတော့မှသိမ့်ပေးလိုက်စိတ်ပြီးသွားပြီဆိုတာနဲ့ကျွန်တော်တို့အဆုံးတော့ကားပုံဒီမှာတစ်ချက်ပြန်ကြည့်လိုက်မယ်အဲဒီမှာကျွန်တော်တို့ကားပရင်ဖောက်လေးမှာကျွန်တော်တို့ထည့်ထားတဲ့စတေကာရုပ်ပုံစံလေးဟာအခုလိုမျိုးလေးကျွန်တော်တို့တစ်ခါတည်းတန်းပြီးတော့မှဝင်သွားမှာဖြစ်တယ်အဲဒီလိုမျိုးတွေအသုံးပြုခြင်းအားဖြင့်ကျွန်တော်တို့ကိုယ့်အတွက်ဒီဇိုင်းတွေဆွဲရတာပို့ပြီးတော့လွယ်ကူလာမယ်အခုလိုမျိုးပေါ့နော်စတေကာဒီကားဘောနပ်တွေပေါ်မှာဒီဇိုင်းတွေထိုင်တဲ့အခါမျိုးတွေမှာဆိုရင်ဒီရဲ့ convert to smart object ဆိုတာလေးဟာအရင်အသုံးဝင်မှာဖြစ်ပါတယ်အဲတော့ဒါလေးတွေသုံးတဲ့နီလန်လေးတွေကိုကျွန်တော်တို့ကိုကိုတိုင်းနားလည်သဘောပေါက်လောက်ပြီလို့ထင်ပါတယ်เนาะအဲ့တော့ဒီရဲ့သင်ခန်းစာလေးကိုအားလုံးနားလည်လောက်မယ်လို့ထင်တယ်ဒါလေးကိုကိုကိုတိုင်းလက်တွေ့လိုက်ပြီးတော့လေ့ကျင့်ကြည့်ပေးပါအကယ်၍ကိုကိုတိုင်းလေ့ကျင့်ကြည့်တဲ့အခါမှာကျွန်တော်တို့မရတဲ့နေရာလေးတွေရှိတယ်ကျွန်တော်သင်ပေးတာနားမလည်လိုက်တဲ့နေရာလေးတွေရှိရဆိုရင်လည်းကျွန်တော်ကိုပြန်ပြီးတော့ပြန်ပြန်ပေးလို့ရပါတယ်အကယ်၍ကိုကိုတိုင်းလေ့ကျင့်ပြီးသွားပြီကိုလည်းအမှန်တကယ်အသုံးပြတတ်နေပါပြီဆိုရင်တော့ဒီသင်ခန်းစာရဲ့ comment လေးမှာ TONE10 ဆိုပြီးတော့ရေးခဲ့ပေးပါဦးခင်ဗျာအခုဒါဆိုရင်တော့ကျွန်တော်ဒီသင်ခန်းစာလေးကိုဒီမှာပဲရှင်းထားလိုက်ပါမယ်အားလုံးအဆင်ပြေကြပါစေခင်ဗျာ